င်္ဂလာပါကျွန်တော်ကအင်းမြတ်ဒေါကုံကနောင်ရအောင်ဖြစ်ပါတယ်လက်တော့မှာ Vivo ကပြည်တွင်းစစ်ကွက်ထဲမှာ Vivo V11 နဲ့ Vivo V11i တို့ကိုကြီးညာလာပါတယ် Vivo V11 ကပြည်တွင်းစစ်ကွက်ထဲမှာအစောဆုံးရောင်းချတဲ့မျက်နှာပြင်ရုပ်ထွက်အောက်လက်ပွေရာစနစ်နှီးပညာပါဝင်လာတဲ့ဖုန်းပွဲဖြစ်ပါတယ် Vivo ဟာသူ့ရဲ့အဆင့်မြင့်စမတ်ဖုန်း Vivo H23UD မှာဒီနှီးပညာကိုအရင်ထွက်ပြစ်တာရဲ့နောက်အလဲလက်တန်းသားဖုန်းဖြစ်တဲ့ Vivo V11 မှာလည်းထပ်မံထပ်သွင်းလာတာဖြစ်ပါတယ် Vivo V11 မှာမျက်နှာပြင်ရုပ်ထွက်အောက်လက်ပွေရာနှီးပညာအင်မတန်ကောင်းမွန်တဲ့ AI ကင်မရာနဲ့ဖုန်းမှာအသုံးပြုထားတဲ့အခြားစနစ်တွေကလည်းကောင်းမွန်တာကြောင့်အခြားပြိုင်ဘက်ဖုန်းများထက်တာလွန်နေတာတော့အမှန်ပါပဲဆိုတော့က Vivo V11 ကရွေးချယ်တင်တဲ့ဖုန်းသုံးလုံးလားဆိုတာကိုကျွန်တော်သုံးသပ်တင်ပြသွားပါမယ် Vivo V11 ကိုကြည့်လိုက်ရင်ယခုနှစ်အစောပိုင်းတော့ကကြေညာခဲ့တဲ့ Vivo V9 နဲ့ဆင်တူတာတွေ့ရပါလိမ့်မယ်ဖုန်းရဲ့ညာဘက်မှာအတန်ဒိုးချက်ကလုတ်ပေါဝါကလုတ်တို့ကိုထည့်သွင်းထားပါတယ်ဖုန်းအောက်ခြေမှာစပီကာမိုက်ခရို USB နှစ်ချက်ပေါက်တို့ပေါဝင်လာပါတယ်ကြောဘက်မှာကင်မရာနှလုံးကိုထောင်လိုက်ထည့်သွင်းထားပါတယ်ပလတ်စတစ်ပေါ်ကြီးသုံးထားတာကြောင့်ဖုန်းကပေါ်ပါပြီး156ခန်းသာလေးပါတယ်ဖုန်းအထုကလည်း 9.6 mm ရှိတဲ့အပြင်ဖုန်းအနားတွေကိုကွေးထားတာကြောင့်ကင်တွေရတာကြည်တည်ရှိပါတယ်ဒါအပြင်ဒီဖုန်းကို 90x9 အချိုးသုံးထားပါတယ်ဖုန်းကြောဘက်ကအလင်းအောင်ကြာရမှုအပေါ်မူတည်ပြီးတော့အလင်းပြန်နေမှုကလည်းအလွန်ပဲဆွဲဆောင်မှုရှိပါတယ်ဖုန်းရဲ့မျက်နှာပြင်က 6.1 လက်မှတ်ရှိပြီး Full HD+ ရုပ်ထွက်နဲ့ထောက်ပံ့ပေးထားပါတယ်။ Vivo V11 မှာထူးခြားတာကတော့ Vivo က Halo for You Display လို့ခေါ်တဲ့သေငယ်တဲ့ Notch သုံးထားတာဖြစ်ပါတယ်။ Notch အတွင်းမှာ Selfie ကင်မရာတစ်လုံးနဲ့ကိုပဲထည့်သွင်းထားပြီးတော့ကင်မရာအပေါ်မှာတော့ Phone Call ဆိုမျိုး Speaker ကိုထည့်သွင်းထားတာတွေ့ရပါတယ်။ဒီ Design အတွက်ကတော့ Vivo ကိုချီးကျူးရပါမယ်။သေငယ်တဲ့ Notch သုံးထားတာကြောင့် Screen to Body Ratio က 85:2 ရခိုင်နှုန်းအထိပဲရှိပါတယ်။မနေ့ကထွက်ခဲ့တဲ့ iPhone 10ထက် Screen to Body Ratio ကမြင့်မားနေပါတယ်။မျက်နှာပြင်ကို Corning Gorilla Glass 3မှန်နဲ့ကောက်ကွယ်ပေးထားတာကြောင့်အလွယ်တကူအစင်းရမပေါ်နိုင်ပါဘူး။မျက်နှာပြင်အရွယ်စားကြီးမားတဲ့အပြင် Super AMOLED Full HD Black ရုပ်ထက်သုံးထားတာကြောင့်အရောင်ပေးစွမ်းကအရန်ကိုကောင်းမွန်ပါတယ်။မျက်နှာပြင်ရုပ်ထက်အောင်လက်ဝဲရစနစ်ကတော်တော်လေးမြန်ဆန်တာတွေ့ရပါတယ်။လက်ဝဲရစနစ်အပြင်ဖုန်းလုံးညုံရေးအတွက် Face Unlock ကိုလည်းထည့်သွင်းပေးထားပါရဲ့။ထူးခြားတာကတော့ Face Unlock ကအလင်းရောင်အားနည်းတဲ့အချိန်မှလည်းအလုံးလုံးလာတာဖြစ်ပါတယ်။လုံညုံရေးစနစ်တွေကအခြားလက်လက်တန်းသားဖုန်းများထက်ကောင်းပါတယ်။Vivo V11 ကိုအလဲလက်တန်းသာ processor ထဲမှာအကောင်းဆုံးစင်းဝင် Snapdragon 660နဲ့ power ထောက်ပံ့ထားပါတယ်။ RAM 6GB လည်းသုံးထားတာကြောင့်ဖုန်းကစွမ်းဆောင်ရည်မြင့်မားပါတယ်။ back end ကိုမဆိုရွှေမွေစွာကစားနိုင်သလို social media app တွေ internet သုံးတာတွေကိုလည်းအထင်အောက်မရှိသုံးနိုင်ပါသေးရဲ့။အခုတလောဟစ်ဖြစ်နေတဲ့ပက်ချီ mobile game ကိုစက်သက်ကစားကြည့်တဲ့အခါမှာလည်းအားလုံးအဆင်ပြေချောမွေရတွေ့ရပါတယ်။ internet storage အနေနဲ့ 128GB ပတ်ဝန်းလာပြီးတော့အဲ့ဒါနဲ့မလုံလောက်သေးဘူးဆိုရင် micro SD card မှာတစ်ဆင့် 256GB ထိအောင်မြင့်နိုင်ပါသေးရဲ့ Vivo V11 မှာထူးခြားတာကတော့ always on display ပတ်ဝန်းလာတာပဲဖြစ်ပါတယ်အချိန် battery ပမာဏ date တို့ကိုပြသပေးမှာဖြစ်တဲ့အပြင် notification ကိုလည်းပြသပေးမှာဖြစ်ပါတယ် Vivo V11 မှာ Android 8.1 Oreo အခြေခံ Pandas OS 4.5 သုံးထားပါတယ် software ဘိုင်းမှာထူးခြားတာကတော့ Vivo ရဲ့ AI engine ဖြစ်တဲ့ Jovi ပတ်ဝန်းလာတာဖြစ်ပါတယ် smart camera smart scene နဲ့ဂိမ်းမှုလို့ဆိုပြီးသုံးနိုင်ပါသေးရဲ့ဒါအပြင်ဗီဒီယိုကိုပြောတဲ့အခါမှာလည်း Face Beauty ကိုပြောင်းပြီးအသုံးပြုလို့ရပါသေးတယ် Vivo V11 ရဲ့ကျော်ဘက်ကင်မရာနှလုံးက 12 megapixel နဲ့ 5 megapixel ဖြစ်ပါတယ် Aperture F1.8 သုံးထားပါတယ် Dual Prism Auto Focus ပါဝင်ပါတယ် Optical Stabilization တော့မပါဝင်ပါဘူး Auto HDR စနစ်ကလည်းတော်တော်လေးကောင်းမွန်တာတွေ့ရပါတယ်ဓာတ်ပုံတွေကဒီတွေးကောင်းမွန်ပြီး Dynamic Range ကလည်းကောင်းပါတယ် Close ဓာတ်ပုံတွေကချိန်နဲ့ဆရာကောင်းပါတယ်ဗီဒီယိုရိုက်ကူးမှုအနေဖြင့်လည်း 4K ဖြင့်ရိုက်ကူးနိုင်ပါတယ်အလင်းအောင်ကောင်းမွန်တဲ့အချိန်မှာရိုက်ကူးတဲ့ဗီဒီယိုကကောင်းမွန်ပေမဲ့အလင်းအောင်အားနည်းရင်တော့ Noise များတာတွေ့ရပါတယ်ဗီဒီယိုရိုက်ကူးမှုကို 920p/s 1080p/s နဲ့လည်းရွေးချယ်ရိုက်ကူးနိုင်ပါသေးတယ်။ Electronic Stabilization စနစ်ကိုအပရိကရစင်ရရှိပါအောင်မယ်။ဒုတိယကင်မရာ 5 megapixel က Portrait ရိုက်ကူးရမှာထောက်ပံ့ပေးပါတယ်။ AI Portrait မှုပါဝင်ပြီးအမိုက်စား Portrait တပ်ပုံများကိုကျွန်တော်တို့ရိုက်ကူးနိုင်ပါတယ်။ရှေ့ကင်မရာအတွက်လည်း AI စနစ်ထောက်ပံ့ပေးထားပါသေးတယ်။ Vivo V11 ကင်မရာမှာရိုက်ကူးနိုင်တဲ့အမှုတွေအများကြီးပါပါသေးတယ်။ Vivo V11 မှာ Battery 3400mAh ပါဝင်ပါတယ်။18W ဖြင့်အလင်းမြန်အသွင်းနိုင်ပါတယ်။ Dual Engine Quick Charge စနစ်ပါဝင်ပြီးတော့ 9W လောက်အသွင်းရုံနဲ့ပဲ Battery 50ရာခိုင်နှုန်းနီးပါးရရှိပါတယ်။ Vivo V11 ကိုခြုံငုံသုံးသပ်ရမယ်ဆိုရင်ဖုန်းရဲ့ Body ကို Plastic သုံးထားတာကတော့အနည်းငယ်ချိန်နဲ့ဆရာမကောင်းပါဘူး။ဒါပေမဲ့ Design ဘိုင်း Battery ဘိုင်း Camera ဘိုင်းကအရင်ကကောင်းမွန်ပါတယ်။ Camera ရဲ့ Auto Focus ကလည်းမြန်တာတွေ့ရပါတယ်။ Vivo V11 ကလက်ရှိပြည်ရင်းစုကမှအကောင်းဆုံးအလဲလက်တန်းသားဖုန်းတစ်လုံးလို့ကျွန်တော်ကတော့သုံးသပ်ရှင်ပါတယ်။